မင်္ဂလာပါပရိသတ်ကြီးဒီနေ့တင်ဆက်ပေးချင်တာကတော့ကမ္ဘာမှာအန်ဒီရဲ့အများဆုံးလို့သတ်မှတ်ထားပြီးသွားရောက်လေပတ်လို့မကောင်းတဲ့နိုင်ငံတွေအကြောင်းကိုတင်ဆက်ပေးချင်ပါတယ်တချို့နိုင်ငံတွေကတော့သမိုင်းကြောင်းတွေလှတဲ့အပြင်ဂုံယူစရာတွေအပြည့်နဲ့လူသီးများခဲ့ပေမဲ့တချို့နိုင်ငံလေးတွေကတော့မပြည့်စုံမှုတွေပဏိပက္ခတွေနဲ့လုံခြုံမှုမရှိကြပါဘူးအခုဖော်ပြပေးမယ့်နိုင်ငံဆယ်နိုင်ငံကတော့နိုင်ငံရေးမတည်ငြိမ်မှုတွေနဲ့ဒူးစရာလုပ်ငန်းတွေရာဇဝတ်သားတွေပေါ်တဲ့အန်ဒီရဲ့များတဲ့နိုင်ငံတွေပဲဖြစ်ပါတယ်မစခင်မှာကျွန်တော်ရဲ့ channel လေးကပရိသတ်ကြီးတို့မတည်သေးတဲ့အကြောင်းအရာတွေကမ္ဘာပေါ်မှာတည်ရှိနေတဲ့အကြီးဆုံးတိုက်တာကြီးတွေအကြီးဆုံးပစ္စည်းတွေထူးဆန်းဆုံးတဲ့ဘဝတုတ္တရရွယ်တွေကိုနေ့စဉ်တင်ဆက်ပေးမှာဖြစ်ပါတယ်။ဒါဆိုရင်တော့ဒီနေ့ပြောပြပေးမယ့်တွားရောက်ဖို့လေပတ်ဖို့အဆင်မပြေတဲ့အန္တရာယ်များတဲ့နိုင်ငံတွေကဘာတွေဖြစ်မလဲဆိုတာကြည့်လိုက်ရအောင်။နံပါတ်10ဗင်နီဇွဲလားနိုင်ငံရေးမတည်ငြိမ်မှုတွေနဲ့စီးပွားရေးပြတ်ကတ်တွေစိုက်နေရပြီးဥပဒေမဲ့နိုင်ငံဖြစ်ပါတယ်။ကမ္ဘာပေါ်မှာရာဇဝတ်မှုအများဆုံးနိုင်ငံဖြစ်ပြီးလက်နက်ကိုင်မှုအကြမ်းဖက်မှုနဲ့ဓားတိုက်မှုတွေကနေ့စဉ်ဆိုးသလိုရှိနေတတ်ပါတယ်။နံပါတ်6အာဖဂန်နစ္စတန်ဆယ်စုနှစ်တခုလောက်စစ်ကိုအကြီးအကျယ်ဖြစ်ကြတာဖြစ်ပြီးအခုချိန်ထိလည်းစစ်မီးမငြိမ်းသေးတဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်။အိမ်နီးချင်းနိုင်ငံတွေကရောကမ္ဘာကပါပယ်ထားတဲ့နိုင်ငံဖြစ်ပြီးတစ်နိုင်ငံလုံးရဲ့လူဦးရေတစ်ဝက်ကလူဆိုးတွေသာဖြစ်ပါတယ်။အစွန်ရောက်တဲ့လူအဖွဲ့အစည်းနဲ့ဖြည့်ရှင်းလို့မရတဲ့အရှုပ်ထွေးပဏိပက္ခတွေကအာဖဂန်ကိုကမ္ဘာမှာအန္တရာယ်အရှိဆုံးနိုင်ငံစီးရင်ဝင်စေခဲ့တာဖြစ်ပါတယ်။နံပါတ်8ဆိုမာလီနိုင်ငံဆိုမာလီယာနိုင်ငံကတော့တည်တည်လေးဆိုပေမဲ့နိုင်ငံတွင်းမှာတော့တော်တော်လေးကိုအခြေအနေဆိုးပါတယ်။ပြည်ရင်းစစ်နဲ့အကြမ်းဖက်ဝါဒကိုကျင့်သုံးကြတာမှလို့နှစ်ပလောက်ပဲကြာကြာနယ်လန်လုံးဝကိုထူမလာတဲ့နိုင်ငံဖြစ်ပါတယ်။ပြန်ပေးဆွဲမှုတွေလူရဲမှုတွေကလည်းမကြာမကြာဖြစ်တတ်သလိုဆင်းရဲတဲ့နိုင်ငံတွေမှာလည်းပါတဲ့တနာစရာနိုင်ငံဖြစ်ပါတယ်။နံပါတ်9ယီမင်သတင်းစာတွေမဂ္ဂဇင်းတွေနဲ့တီဗီသတင်းတွေကိုကြည့်ရင်ယီမင်တို့အာဖဂန်တို့လိုနိုင်ငံတွေကစစ်ရေးသတင်းရဲ့ခေါင်းကြီးပိုင်းထိတ်တန့်နိုင်ငံတွေဖြစ်ပါတယ်။ဥပဒေဆိုတာဘာလဲလို့မေးရမယ့်နိုင်ငံဖြစ်ပြီးတော့လူရဲမှုတွေလူသတ်မှုတွေကိုထမင်းစားရေတောက်ကျူးလွန်လို့ရတဲ့နိုင်ငံဖြစ်ပါတယ်။ဒါကြောင့်လဲအန်ဒီရဲ့အများဆုံးနိုင်ငံစည်းရင်းမှာယီမင်ကနံပါတ်9ကရပ်တည်နေတာဖြစ်ပါတယ်။နံပါတ်10ပြည်ရင်းစစ်အကြောင်းပြောရင်မဖြစ်မနေပါရမှာကတော့စီးရီးယားပဲဖြစ်ပါတယ်။တတန်းတော်တော်ရှည်တဲ့ပြဿနာအရှိရီးတွေကိုရင်ဝဲပိုင်ရင်ကနေအခုချိန်ထိကိုမအေးချမ်းနိုင်သေးတာပါလက်နက်ကင်ဆောင်ဝင်တွေကိုလည်းဒီနိုင်ငံထဲမှာမကန့်သက်ထားဘဲနဲ့ထေကနေရှိရင်ပြကြခတ်ကြတာမို့လို့အန်ဒီရဲ့အများဆုံးနိုင်ငံစည်းမှာပါဝင်နေတာဖြစ်ပါတယ်နံပါတ်9ကတော့ဆောက်ဆူဒန်လို့ခေါ်တဲ့နိုင်ငံငယ်လေးဖြစ်ပါတယ်အပေါ်ကနိုင်ငံတွေလိုပဲပြည်ရင်းစစ်ရဲ့ဒဏ်ကိုအလူးလဲခံခဲ့ရတာဖြစ်ပြီးပြန်လည်ထူထောင်နေစဲနိုင်ငံဖြစ်ပါတယ်လက်နက်ကင်ဆောင်မှုပြန်ပေးဆွဲမှုတွေနဲ့တခြားသောဒုစရိုက်မှုလုပ်ငန်းတွေကိုလည်းထိန်းချုပ်မထားနိုင်တဲ့အတွက်အန္တရာယ်များတယ်လို့သတ်မှတ်ထားတာဖြစ်ပါတယ်။နံပါတ်4ရုရှားနိုင်ငံကြီးဖြစ်ပေမဲ့ပျက်စီးယိုယွင်းနေတဲ့နိုင်ငံကြီးဖြစ်ပါတယ်။မကြသေးခင်ကာလကမှတမ်မရာကြီးပူတင်ရဲ့လောဘကြောင့်စစ်မီးတောက်လောင်နေရတဲ့ယူကရိန်းရဲ့ပြိုင်ဘက်နိုင်ငံလေးဖြစ်ပြီးသွားရောက်မလဲပတ်ဖို့သတိပေးချက်ထုတ်ပြန်ခံထားရတဲ့နိုင်ငံဖြစ်ပါတယ်။နိုင်ငံကောင်းဆောင်အသီးသီးတားဆီးနေတဲ့ဂျာကနေယူကရိန်းတိမ့်မှုစူးစမ်းတာဖြစ်ပြီးခုချိန်အထိမအောင်မြင်သေးပါဘူး။နိုင်ငံတွင်းမှာဆန္ဒပြမှုတွေရှိနေသလိုစူပူမှုတွေကိုလည်းကြိတ်ကြိတ်လေးဖြည့်ရှင်းနေဟန်ကုတ်နေရတယ်လို့သိရပါတယ်။နံပါတ်3မက္ကဆီကိုမူရစေဝါနဲ့လောင်စာမျိုးတို့လိုနာမည်ပြောင်းရင်တောင်ရတဲ့မက္ကဆီကိုကတော့သွားမလဲသေးတဲ့နိုင်ငံတွေထဲမှာနံပါတ်3နေရာကရပ်တည်နေပါတယ်။ဂိုင်းစာတွေနဲ့မူရရာစာတွေဂျာကပဏိပက္ခတွေဂျာမှာခဏခဏလူသိမှုတွေဖြစ်လေရှိတာမို့လို့ကမ္ဘာလေခီးသွားတွေလည်းလာရောက်လဲပတ်တာနေတယ်လို့အန်ဒီရဲ့များတယ်လို့သတ်မှတ်ထားတာဖြစ်ပါတယ်။နံပါတ်2ကတော့အာဖဂန်အလယ်ပိုင်း Central African Republic ပဲဖြစ်ပါတယ်။သူများနိုင်ငံတွေလိုပြည်ရင်းစစ်မီးမရှိပေမဲ့ပြည်ရင်းပဏိပက္ခတွေများတာမို့လို့နိုင်ငံတွင်းကအစိုးရနဲ့ပြည်သူကြားမှာအချိတ်ဆက်မမိတာဖြစ်ပါတယ်။တရားဥပဒေစိုးမိုးမှုလည်းမရှိသလိုလက်နက်ကင်တွေပေါ်တာမို့လို့သွားရောက်လဲပတ်ဖို့အန္တရာယ်ရှိတယ်လို့ထုတ်ပြန်ထားပါတယ်။နံပါတ်1ကတော့ကျွန်တော်ပြောစရာတော့လိုမယ်မထင်ပါဘူး။လူတွေကိုနှိပ်စက်ရင်းအကြမ်းဖက်ပြီးအာဏာရှင်ဆန်ဆန်ပြုတ်မှုနေတဲ့ကင်ဂျုံအန်ရဲ့မြောက်ကိုရီးယားပဲဖြစ်ပါတယ်။ဆယ်စုနှစ်တခုလောက်ကျန်းတဲ့စီးကန်းတွေနဲ့အုပ်ချုပ်ပြီးကမ္ဘာကြီးကိုနှီးမျိုးမျိုးနဲ့ပြဿနာရှာရှိန်းရှောင်နေတဲ့တကယ့်နိုင်ငံဖြစ်ပါတယ်။ပြည်ပကလည်းလာလို့မရသလိုပြည်ရင်းကလည်းထွက်လို့မရတဲ့အချင်းထောင်လိုနိုင်ငံကြီးဖြစ်ပြီးအန္တရာယ်များတဲ့နိုင်ငံတွေရဲ့စည်ရင်းမှာထိတ်ဆုံးကနေရပ်တည်နေပါတယ်။နိုင်ငံတွေကပြည်သူတွေကိုလည်းငတ်တလဲပြက်တလဲနဲ့စည်ရင်းစိတ်ကိုသာကြည့်တဲ့နိုင်ငံဖြစ်တာမို့လို့ဘယ်သူကမှလာလေဖို့လည်းမရှိလို့ဘယ်သူကမှလည်းထွက်သွားဖို့မရှိပါဘူး။အခုတင်ဆက်ပေးခဲ့တဲ့အစီအစဉ်လေးကတော့ဒီလောက်ပါပဲ။နောက်လာမယ့်ဗီဒီယိုတွေမှာလည်းအခုလိုစိတ်ဝင်စားဖို့အကြောင်းအရာတွေကိုဇက်တိုက်တင်ဆက်ပေးအောင်မလို့ကျွန်တော်တို့ရဲ့ channel page လေးကို like follow subscribe လေးတွေနဲ့ကူညီပေးခဲ့ကြပါအောင်ဗျ။အဆုံးထိကြည့်ရှုပေးတဲ့သူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။